အားလုံးပဲမင်္ဂလာပါကျွန်တော် memory stick လေးရောင်းမယ်ဆိုပြီးတော့ post လေးတင်ထားတွေ့ပါလိမ့်မယ်မတွေ့တဲ့သူတွေအတွက်ပေါ့နော်တချို့ကလာမေးရဲ့ဘာတွေပါမှာလဲပေါ့နော်ဒီကူကြီးနဲ့ပတ်သက်တာတွေပါမယ်ပြီးတော့ကျွန်တော်ဆောင်းရန်ဓာတ်ပုံနဲ့ပတ်သက်တဲ့ဟာတွေပေါ့တိထားရမယ်ကျွန်တော်ပြောနေကြဟာလေးပေါ့နော်အဲ့ဒါလေးပါမယ်နောက်ပြီးတော့ကျွန်တော် IT နဲ့ပတ်သက်တာတွေလည်းပါအောင်ပေါ့နော်အဲ့တော့ဗီဒီယိုအပုံ20ထဲမှာမှကျွန်တော်ကအရင်က YouTube မှာကျွန်တော်တင်ထားပြီးသားသို့မဟုတ် Facebook မှာတင်ထားပြီးသားပေါ့နော်တချို့ဗီဒီယိုတွေပါမယ်အသစ်တွေလည်းပါလိမ့်မယ်အဓိကတော့ကျွန်တော်ရဲ့ဒီ camera roll filter preset တွေပေါ့နော်အဲ့ဒါတွေလည်းများများစားလေးပေးဖို့ကျွန်တော်အစီအစဉ်ရှိပါတယ်ပေးချင်တာတွေများနေပါတော့ပုံ20လို့ပြောထားရင်20တက်လည်းကြော်သွားမှာပဲဗျာဈေးနှုန်းက3000ပဲဒီခေါက်သတ်မှတ်ထားနောက်တစ်ခေါက်ကျရင်3000နဲ့ရအောင်မဟုတ်ဒီပထမဆုံးအနေနဲ့ပေါ့နော်ဒါကအားလုံးအဆင်ပြေအောင်လို့ကျွန်တော်ကပထမဆုံးအနေနဲ့ဒီဈေးနဲ့ပေးလိုက်တာပါနောက်ခါလေးကြာရင်တော့ဒီဈေးနဲ့မရတော့ဘူးဒါအားလုံးလည်းသိပါတယ်ပေါ့နော် state တစ်ချောင်းကဘယ်လောက်ဈေးရှိလဲဆိုတော့เนาะကျွန်တော်အနေနဲ့ပြောချင်တာကတော့ကိုနေတဲ့ data မှာ internet line မရှိလို့ပဲဖြစ်ဖြစ်ဒါမှမဟုတ်ရင် video တွေ download ဆွဲကြည့်လို့အဆင်မပြေလို့ဖြစ်ဖြစ်ပေါ့နော်အဲ့မျိုးခက်ခဲရှိတဲ့သူတွေအတွက်ဒီ state လေးတွေအခုရောင်းပေးတာဖြစ်ပါတယ်ကျွန်တော်လာပြောကြတယ်ခဏပေါ့နော်အကောင့်မှာ page မှာဆရာရဲ့ state လေးနဲ့လုပ်ပေးပါကျွန်တော်တို့ကျွန်တော်ကိုပို့ပေးပါစသဖြင့်ပေါ့နော်လို့ဒါပေမဲ့ကျွန်တော်ကလည်းတည့်တဲ့အတိုင်းပဲအလုပ်တော်ရှုပ်တဲ့လူဆိုတော့မလုပ်ပေးပြဘူးပေါ့နော်အရန်ပဲဇွတ်တောက်လျှောက်ပြောတော့တယောက်နှစ်ယောက်တော့အဲ့လိုမျိုးပေါ့နော်အရန်ခက်ခဲဖြစ်တဲ့လူဟိုပူတာအိုးတို့ဘာလို့အဲ့လိုမျိုးတော့ကျွန်တော်ပို့ဘူးတယ်ဒီတစ်ခါကတော့အားလုံးအဆင်ပြေအောင်လို့ကျွန်တော်ရှိရပါတယ်အဲ့ဒါကျွန်တော် stick လေးတွေအားပေးလို့ရပါတယ်တစ်ချောင်းမှာ3000နဲ့ပါ